င်္ဂလာပါရှင် Natural Healing အစီအစဉ်ကနေကြိုဆိုလိုက်ပါတယ်ရှင်မင်းတို့ရေသက်ရှိကျန်းမာတဲ့ဘဝကိုပိုင်ဆိုင်ရရှိဖို့အတွက်အဝေးတွေမှာသွားရှာနေကြမလို့ရဲနဲ့ကိုယ့်ရဲ့ပတ်ဝန်းကျင်မှာပဲရှိနေတဲ့တဘာဝအသီးနှံတွေကနေသူ့ရဲ့ကျန်းမာရေးကိုဘယ်လိုအထောက်အကူပြုနိုင်မလဲနောက်ပြီးတော့သူတို့ကဘယ်လောက်တောင်အစွမ်းထက်တယ်ဆိုတဲ့အကြောင်းတွေကိုဒီအစီအစဉ်ကနေအစီအစဉ်တင်ဆက်ပေးနေရပဲဖြစ်ပါတယ်ဟုတ်ပါတယ်ဒီအပတ်စဉ်တိုင်းမှာလည်းပေါ့နော်ဒီသဘာဝကရတဲ့အသီးအနှံတွေကနေပြီးတော့ပကျမရေးအတွက်ဘယ်လိုမျိုးတွေအထောက်အကူပြုရဲခန္ဓာကိုယ်အတွက်ဘယ်လိုမျိုးတွေအင်အားတွေဖြစ်စီရဲဆိုတာတွေကိုတင်ဆက်ပေးနေတာပါဒါအခုတစ်ပတ်မှာဆိုလို့ရှိရင်တော့ဒါဒန်းသလွန်သီးနဲ့ပတ်သက်ပြီးရောကျမရေးအတွက်ဘယ်လိုမျိုးတွေအကျိုးကျေးဇူးရှိရဲဆိုတာတွေကိုတင်ဆက်ပေးသွားမှာပါဟုတ်ပါတယ်အဲခုနပြောရဲနော်ဒန်းသလွန်နဲ့ပတ်သက်ပြီးတော့ပြောမယ်ဆိုတော့ဒန်းသလွန်ကသူကအရွက်တွေရောအသီးတွေရောနောက်ပြီးတော့အခောက်တွေရောပေါ့နော်အဲ့ဒါတွေအကုန်လုံးကဆေးဘက်ဝင်နေလူကျမရေးကိုအထောက်အကူပြုတယ်အဲ့တော့ဘယ်အကြောင်းအရာကိုစပြီးတော့ပရိသတ်တွေကိုယမင်းတို့ကပြောပြကြမယ်။အရင်ဦးဆုံးဆိုလို့ရှိရင်တော့ဒါဒန်းသလွန်ရွက်ရဲ့ကျန်းမာရေးနဲ့ပတ်သက်ပြီးတော့ဘယ်လိုမျိုးတွေအကျိုးကျေးဇူးတွေရှိရဲဆိုတာကိုတင်ဆက်ပေးလိုက်ရအောင်။ဒန်းသလွန်ရွက်အကြောင်းကိုပြောမယ်ဆိုလို့ရှိရင်တော့သူ့ရဲ့အဓိကစွမ်းရည်ပေါ့နော်။လှုပ်ပေးနိုင်တဲ့ဟာသွေးပေါင်ခြင်ကိုထိန်းပေးနိုင်တာ။သူကသွေးပေါင်ခြင်ကိုတက်လဲမတက်ဘူး၊ကြလဲမကြဘူး။အဲ့လိုအနေထားပေါ့နော်။ပုံမဲ့အနေထားတစ်ခုမှာသူကငြိမ်နေအောင်ထိန်းထားပေးနိုင်တဲ့အခါကျတော့သွေးတိုးသမားတွေအတွက်ဆိုလို့ရှိရင်ဒန်းသလွန်ရွက်ကအရင်သုံးဝင်တယ်။ဟော။နောက်တစ်ခုကျတော့ယမင်းဟေဝေတိတာကျတာသွေးတိုးသမားတွေနဲ့မကဘူးပေါ့နော်။ဒီဒန်းသလွန်ရွက်ကကျတော့ရောင်ရမ်းတာကြစီအာနိသင်တွေလည်းရှိတယ်။နောက်တစ်ခုကကျတော့ဒီခန္ဓာကိုယ်ထဲမှာရှိတဲ့ယောဂပိုးတွေကိုလည်းသိစီတယ်။အဲ့ဒါကြောင့်မလို့ဒီဒန်းသလွန်ရွက်ကဆိုလို့ရှိရင်ဒီအနာပေါ့နော်ထိခိုက်ရှာနာအသေးစားလေးတွေပေါ့ပြီးတော့ဒီမိဘူးလောင်နာမျိုးတွေအဲ့လိုမျိုးထိုင်ရအသေးစားလေးတွေဆိုလို့ရှိရင်အမြန်ဆုံးအနာကျက်မြန်စီရဲ့နောက်တစ်ခုကလေအဲ့ဒန်းသလွန်ရွက်ကိုဟင်းငါချက်တောက်ဟင်းငါချက်တောက်တာမျိုးတွေတုံမှုတယ်မလားဟိုငရက်လေးတွေလေငရက်လေးပါလေးနဲ့အဲ့ဟာဆိုလို့ရှိရင်ခုနပြောတဲ့သွေးပေါင်ခြင်ကိုထိန်းထားပေးနိုင်တာလည်းမကောက်ဘူးပေါ့နော်နိုးတိုက်မိခင်တွေအတွက်ဆိုလို့ရှိရင်လည်းသူကမိခင်တို့ကိုလိုင်းလိုင်းထွက်စေတယ်နိုးထွက်ကောင်းတယ်ပေါ့နော်နောက်တစ်ခုကကြတော့သူကခန္ဓာကိုယ်ထဲမှာရှိတဲ့အစီအစဉ်ကိုလည်းကြစေတယ်အဲ့တော့ကျမ်းမာအရာကြည့်မယ်ဆိုလို့ရှင်လဲကွာခန္ဓာကိုယ်မှာအဆီမရှိဘဲနဲ့ဟိုကြစ်ကြစ်လေးလေးလေးနဲ့လှတယ်နောက်တစ်ခုကသွေးထဲကအဆီကိုလည်းသူကကြစီတယ်အဲ့တော့သွေးထဲမှာအဆီမရှိဘူးဆိုလို့ရှင်ယမင်းတို့နှလုံးယောဂါနောက်ပြီးတော့နှလုံးသွေးကြောနဲ့ဆိုင်တဲ့ယောဂါတွေဘာမှမဖြစ်တော့ဘူးမင်းပေါ့ဒီကတော့ယမင်းပြောရည်ဒါသွေးအဆီကြစီတယ်သွေးအဆီအပြင်နောက်တစ်ခုကကြစီသွေးထဲမှာရှိတဲ့တခြားဓာတ်ကိုလည်းသူကရှော့ချပေးရယ်ယမင်းရဲ့အဲ့တော့ကွာဒီချို့ရှိရဲ့ဆွေးကြိုတွေသွေးကြိုတွေဖြစ်တဲ့သူမျိုးတွေပေါ့နော်အဲ့လိုတွေအတွက်လည်းအဆင်ပြေတာပေါ့နောက်တစ်ခုကကြတော့ဟဲ့တိတိတော့ဆိုလို့ရှင်သူ့မှာကွာဒီခန္ဓာကိုယ်ထဲမှာရှိရဲ့ဒီဓာတ်တွေပေါ့နော်အဲ့ဒါတွေကိုသူကအပြုပေးစီတယ်ပြောဒီအုံနှောက်နဲ့အာယုံကြောတွေပေါ့အဲ့လိုမျိုးနဲ့ဆိုင်နာရီလည်းတက်တာစီရယ်ပြီးတော့ဒီကင်ဆာယောဂါနဲ့ပတ်သက်ပြီးတော့သူကကင်ဆာယောဂါဖြစ်နိုင်ခြေတွေပေါ့အဲ့ဒါတွေကိုရှော့ချပေးရင်းရဲ့ဩအဲ့ဒါနောက်တစ်ခုကသူကအလှပအတွက်လည်းအသုံးဝင်တယ်လို့နော်ကြားဘူးတယ်နော်အလှပအတွက်လည်းအသုံးဝင်တယ်ဒီလူတွေကွာတချို့ဆိုလို့ရှိရင်ရှိရယ်ဒီသွေးထဲမှာရှိရယ်သူကကိုလက်စထရောတွေကိုရှော့ချပေးရယ်လို့ခုနကမင်းပြောသွားရယ်လေအဲ့ဒီအပြင်ကိုနောက်ထပ်ဆိုလို့ရှိရင်ဒီအိုမင်းညင်ရော်တာရယ်ကွာတချို့ကြတာအရွယ်မနိုင်ငယ်အိုမင်းညင်ရော်တာရယ်ရှိရယ်ပြက်ခါကြတချို့ကြလည်းဒီအသက်အရွယ်အရအိုမင်းညင်ရော်တယ်အဲ့လိုမျိုးတွေဆိုလို့ရှိရင်သူကဒီအိုမင်းညင်ရော်မှုဖြစ်စဉ်တွေကိုသူကနှေးကွေးစီတာကိုအဲ့တော့သူကဒီခန္ဓာကိုယ်ကဒီကျန်လဲကျန်းပါမယ်အသက်ရှည်ပြီးတော့သူကအလှပနေမှာပေါ့အာဒါအိုမင်းရော်မှုကိုသူကနှေးကွေးစီရယ်ဆိုတော့သူ့စီမှာသိကြတယ်ဓာတ်တိုးစန့်ခြင်းပစ္စည်းရပါလို့ပဲဖြစ်ပါတယ်ဓာတ်တိုးစန့်ခြင်းပစ္စည်းတွေကအမျိုးသုံးဆယ်လောက်တောင်ပါတယ်ဟုတ်လားအဲ့ဆိုလို့ရှိရင်ဒါတကယ်ကိုလူကျန်းမာရေးအတွက်ကောအလှအပနဲ့နော်နောက်တော့အရွယ်တင်နှုပြို့ဖို့အတွက်ပါဒါအသုံးဝင်တာပဲအများကြီးပဲသူ့မှာအသုံးဝင်တာရဲ့အများကြီးပဲနောက်ထပ်လည်းရှိသေးရဲ့ကွာယမင်းရဟိုဒီအုံနောက်ခုနပြောသွားရဲ့လေဒါအုံနောက်နဲ့အာယုံချောနဲ့ပတ်သက်တဲ့ဟာရေဆိုတော့ဒီတချို့ရေဆိုလို့ရှိရင်ကွာခေါင်းတချမ်းကြိုက်တာမျိုးတွေရှိရဲ့လေပြည့်ခါကြတော့ဒီဟိုလေးလံထိုင်းမိုင်းပြီးတော့မအီမသားဖြစ်နေတာမျိုးတွေဟုတ်တယ်ပြီးတော့ကိုယ်လက်မအီမသားဖြစ်နေတာမျိုးတွေအဲ့ဒါတွေလည်းတက်တာစီတယ်ပြော်ဒီသူ့မှာရှိရဲ့ခုနလိုမျိုးဒီဓာတ်တိုးဆန့်ကျင်ပစ္စည်းတွေပြည့်ခါကြတော့အဲ့ဒါတွေပြော်ဒီအုံနောက်စွမ်းရည်တွေသူကနှင့်တင်ပြီးအစွမ်းသက်တည်တယ်အဲ့လိုတွေရှိတဲ့အခါကျတော့ဒီအခုခင်မှာဆိုလို့ရှင်ကွာဖြစ်များနေရရှိရဲ့ဒီအဲဆိုင်မာယောဂါမျိုးတွေလေအမ်ဟုတ်တယ်အရန်များတဲ့ခါတွေဟုတ်တယ်ဖြစ်တတ်တယ်အဲ့တော့ဒီလိုယောဂါမျိုးတွေပေါ့ခုနပြောတဲ့ဒီစိတ်ဖြစ်စီမှုတွေလည်းရှော့ချပေးတယ်အုံနောက်စွမ်းရည်တွေလည်းထိန်းပေးတယ်ဆိုတော့သူကအဲဆိုင်မာယောဂါမဖြစ်အောင်လည်းကာကွယ်ပေးသေးတယ်ဒါဆိုလို့ရှင်တော့ဒီဘက်ခေတ်ကပါတော့ဒီဘက်ခင်မှာအရန်ကိုအလုံးအတွက်နာရောမိသားစုအတွက်လူမှုရေးကိစ္စအတွက်အရန်စိတ်ဖိစီးမှုတွေများပြီးလူတွေမှာနော်စိတ်တော့ကတွေများရင်ဒီလိုမျိုးပြဿနာတွေကဖြစ်တတ်တယ်အဲ့တော့ပရိသတ်ကြီးရေလည်းဒါအဲဆိုင်မာယောဂါကိုကာကွယ်နိုင်မှုအတွက်ဆိုလို့ရှိရင်ဒန်းသလုံရွက်ကိုစားဖို့ဒါအကြံပေးရမှာနော်ခင်းညိုလေးလည်းချက်တော့အဲ့တော့အစာတောက်နဲ့ပတ်သက်တယ်ဆိုတော့အစာတောက်ကိုပဲဆက်ပြောလိုက်မယ်အဲ့ဒါဘာလဲဆိုတော့ဒန်းသလုံရွက်ကသူကအစာချေပြတဲ့နေရာမှာလည်းအထောက်အကူပြုသေးတယ်နောက်တစ်ခုကကြတော့ခန္ဓာကိုယ်ထဲမှာအစိတ်အတောက်တွေဖြစ်တာတွေလေအဲ့ဒါတွေကိုသူကပြေစီပြီးတော့မှာပေါ့နော်သွေးတန့်စီတယ်အဲ့တော့ယမင်းတို့အသေးမှာတစ်ခါတလေအစိတ်သွားဖြစ်တာမျိုးတွေကြောက်ကဲ့တို့တအိမ်တို့စီးအိမ်တို့မှာကြောက်တဲတာတွေမဖြစ်အောင်လဲသူကကာကွယ်ပေးနိုင်တယ်အဲဒန်းသလိုရက်ကိုပြန်ပြီးတော့ခွဲချမ်းစိတ်ဖြာကြည့်မယ်ဆိုလို့ရှင်တဲ့သူကဒီလူခန္ဓာကိုဖွဲ့စည်းပုံအတွက်လိုအပ်တယ်ပေါ့နော်အမိုင်နိုအက်ဆစ်က18မျိုးတော့ပါတယ်တဲ့ဩဒ
ยาเลยเขาเด็กถ้าคุณน่าจะรู้เช่นนะคือว่าถ้าจะไม่ยาดีสาสารในที่เจ้าใหม่ในประเทศแบบเดียวตัวละเฮ้ยรู้คุณน่าเดียวตัวละจะหลับป่าสรุปเช่นยาจะถ้าตายยีในประเทศหลับไปบ่เนาะกูขนาดหลับป่าจะไปเดียวตัวละเอากูถ้าเดียวเช่นนะจะเราจะเป็นในอุ้ยยาจริงจริงเลยเยอะก้าจะเราว่าตัวที่จะเป็นในอุ้ยยาอุ้ยบ่เนาะแสนแสนสี่เลยที่ตัวเนี้ยโจ๊กสี่เลยฟิตามีนี้เบียก้าจะตัดจุดจุดเนี้ยยาอีเบียป่าดีเลยอ๋อเหรอที่ก้าจะเราจะไม่
ตัวที่พังมาทางในการไว้ปีเดียวจะเป็นนิวตันสวรรค์หนังสีเลยนอกจากนั้นเราจะมีอะไรที่อุ้ยยิบยาหรือที่ตุ้ยเล็บปั้มหมูบ้านเราอุ้ยยิบยามาเชียร์ตุ้ยเล็บปั้มหมูก้ามหมูสีก้ามหมูสีเราที่ตุ้ยเล็บปั้มหมูก้ามนี่เลยสรุปเชียร์ตัวเส้นเรื่องเบาเลยอะไรฮาราจิวานี่ไหมอะไรสรุปเชียร์ที่จะเป็นยาอันนี้เนี่ยเส้นส่วนบีบน้ำหมูนี่มั้งจุดเลยมันจุดดอกวะเนาะถ้าเล่นมาถ้ามาไปเนาะแล้วจะมีที่ไหนจะเราตัวเนี่ยเราจะอุ้
ตัวเนี่ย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 เนี
set yoga if you buy Raza, the Kanakura Mashi, who set yoga if you bought a Vadiria Boribono, a little Vadiria to our type of behind anything she, not a quite a whole, no, the whole body, more body to our car behind it. Already to show you that she, and yet you know more bodies are the Kanago, the Egyptari Mali, the who set yoga if you bought a day, we are the sealants only, sealants only, Mali, that yoga if you bought a day, a Vadiria she, and how you to a type of be at the example, a little new to bought a day, the who set yoga, a new new car will be. ตะคาเลยဆိုยังไม่ยုံတော့မြုံနိုင်ဘူးဟုတ်စဉ်းစားကြည့်လေတန်းတလုံးဒီတန်းတလုံးဘင်းဆိုတာရမင်းတို့ပတ်ဝန်းကျင်မှာဖိနေရမှာမဆိုလွယ်တကူတွေ့နိုင်တဲ့ဥစ္စာလေးဒါပေမဲ့အခုတေးချထားမြို့ကသူ့ရဲ့အကျိုးအားဘယ်လိုရှိရဲ့ဘယ်လိုရှိရဲ့ပြောလိုက်တဲ့အခါကျတော့အရန်ကိုเนาะဟုတ်တယ်ကျမ်းမာရေးအတွက်အကျိုးရှိမဲ့ဟာရရန်များလာတယ်ဆိုတော့လေတဘာဝပစ္စည်းတွေအဲ့လောက်တောင်အကျိုးပြ
swan ni gan ni biori, lutari tu, nyai bet aku ni piu ni ya. Poli ada tadi mama mimi lutari ni, tadi muti sa tadi tapi oti dah mesti lu sian, tu ya curi nyai bet dia mah. Kau hobi apa sahaja piu ba? Piu ba orang suruh ada hai lu leh sih malay, tak kalah piu tua leh, di dalam lu di jual di bintang pinong mah tahu mana suruh leh piu tua leh. Aku sih sebab piu ada dalam lu di bintang pinong mah tahu mana jang di piu jalan ya. แต่ท่านลงที่กูเคลียร์อยู่เห็นชัดจุดเมื่อสูรุเชียนยี่ตัวแต่งงานตัวกลางนู้นกินเส้นสีเลยยังไม่เนี่ยแล้วถ้าทุกสูรุเชียนว่าตัวท่านลงอัติยูอ่ะมองใจอ่ะมองใจแบบที่ตาชาลีเนี่ยชอบไปอยู่ชอบตั้งเมื่อสูรุเชียนสีอย่างไรอยู่เจ้ากินสีอ๋อยังไม่ใช่เปลี่ยวเปล่ามาจ้ารู้ท่านลงอัติเลยสิอ๋อไอ้สีอะไรเจ้าหมายตัวตัวเวเนี่ยว่าตัวใส่เต็นอะไรเขาใกล้ตายอยู่เจ้าสีไอ้สีอ่ะมองเราไปรอนหาเร็วเทวีเมื่อสูรุเช
ဟုတ်လားအဲ့ဒါဆိုလို့ရှိရင်တော့ဒါဒီအထင်းကတော့အစီလေးတောင်မှပဲတော်တော်ကိုအသုံးဝင်တာเนาะပြီးတော့ဒီအခုဟယ်ရီဆက်ပြောပြမှာじゃအမြင့်တန်းစလုံးအမြင့်ကိုသူကထူထောင်းကြိတ်ချေလိုက်ကြိတ်ချေပြီးသွားလို့ရှိရင်အဲ့ဒီဟာကိုအရင်ညှစ်ပြီးတော့အရင်ရအောင်ညှစ်ရမှာပါเนาะအဲ့ရလာတဲ့အရင်ကိုသူကဒီလက်ဖေးစုံတစုံအဲ့ဒါမျိုးလေးတောက်ပေးမယ်ဆိုလို့ရှိရင်တောင်မှပဲသူကဒီယောဂတွေပေါ့เนาะဒီစပွဲစုံစပွဲတင်စုံတစုံတောက်လဲရတယ်လက်ဖေးစုံတစုံလဲတောက်လဲရတယ်အဲ့ဒါဆိုရှင်ရမင်းတို့တွေအတွက်ဆိုလို့ရှိရင်အရန်ကျုံဝင်မှာအာဘာလို့လဲဆိုတော့အတန်ဝင်တာမျိုးတွေပြက်ခါကျအတန်နာတာမျိုးတွေလေချောင်းနာတာမျိုးတွေပေါ့เนาะအဲ့ဒါမျိုးတွေကိုသူကတတ်တာပြောက်ကင်းစေတယ်အတန်နဲ့အလုံးလုံးနေရတာဆိုတော့ကွာအဲ့လိုမျိုးတွေအတွက်အသုံးဝင်တယ်အဲ့နောက်ထပ်တစ်ခုပြောရမယ်ဆိုလို့ရှိရင်သူကကြာဒီတန်းစလုံးကတန်းစလုံးအမြင့်ရဲ့ပြက်ခါကျမုံနှင်းစေရဲ့အဲ့နှစ်ခုကိုစားလို့ရောပြီးတော့ကြိတ်ရမှာအဲ့ဒါကြိတ်ပြီးသွားပြီဆိုတာနဲ့သူကအဲ့ကြိတ်ထားတဲ့ဟာပေါ့နော်ရေမှာနှစ်နာရီလောက်စိန်ထားပေးရမယ်အဲ့စိန်ထားပေးတဲ့အရေကိုဒီတစ်ခါတောက်တစ်ဖက်ရေဆုံးပေါ့နော်အဲ့တစုံတစုံအစီကိုဒီတစ်နေ့ကိုသုံးချိန်တောက်ပေးအဲ့လိုမျိုးသုံးချိန်တောက်ပေးတာနဲ့တင်ကိုသူကဒီဘလိုယောဂတွေတတ်တာစေလဲဆိုလို့ရှိရင်အစာမကြေတာမျိုးတွေပြီးတော့1 for 1ရောင်ယောဂမျိုးတွေအဲ့ဒါတွေတတ်တာပြကင်းစေရဲ့ဖန်နိုင်ကြယောဂာတဲ့ဒီအတွက်ဆိုလို့ရှင်လည်းအဲ့တန်းတလုံးမြစ်ကတောက်လို့ရတယ်ဟုတ်လားဟုတ်ပြောပြပါဦးမင်းရဲ့ကိုကျိတ်လို့ရတဲ့အရင်နဲ့ချင်းရင်နဲ့ကိုရောပြီးတော့တောက်ပေးရမှာဩသူကြချင်းနဲ့ချင်းနဲ့နောက်တနည်းအားဆိုရင်သူကဒီတန်းတလုံးအမြင့်အမောက်နောက်တစ်ခုကပရဏဝါအမြင့်မောက်အဲ့ဒါကိုစတူရောပြီးတော့လို့ရှင်သူကပြားရည်ရဲ့အုံးလို့ရင်းနဲ့ပေါ့နော်ရောဆက်ပြီးတော့မှတော့မနဲ့တစုံညာတစုံတောက်ပေးမယ်ဆိုရင်အားပြည့်စီအသက်ရှည်စီတယ်ဩဒါဆိုလို့ရှင်တော့ဒါအသက်ရှည်ခြင်းတဲ့သူတွေဆိုလို့ရှင်တော့ဒီနီလန်းလေးတွေကိုလောက်အောင်မှာပါနော်နောက်တစ်ခုကကြတော့အဲ့ဒီတန်းတလုံးအမြင့်ကိုပဲကြိတ်ပြီးတော့စ
ซีบีเมสโลชั่นที่ยาวเย็นอะไรอยู่ตัดตาสิถ้าสโลชั่นถ้าตัวอาการจะมาอีกแล้วต้องเวลาไปหาสโลชั่นอะไรที่ลบไปไล่สิเนาะซีจูยอกาเวทนาชนิดตัวสโลชั่นเลยตัวไอ้เนี่ยก็ว่าเนาะไอ้เนี่ยก็ใจพี่รอชาลาเรื่อยอยู่โน่นเนี่ยยอมไปตัดไปเมสโลชั่นซีจูยอกาตัดตาสิ ถ้าสโลชั่นเนาะโจเจสุรีอันนี้ไปเนาะถ้าอันนี้มาเรามาไปที่เราที่โจเจสุรีอันนี้ไปสิเนี่ยอันนี้แบบสิ่งเนี่ยอ่ะเดี๋ยวจะมีน้องต้องเวียนเนี่ยเปล่าเลยเห็นเนาะแกคุ้มสโลชั่นนะเฮลิโอเปียตัวนี้จะโดนยานี่ไปเนาะแล้วคุณที่อันนี้จังนี่เลยพี่ตัวไปสิว่าคุณเฮลิโอเปียตัวจะน่าจะท่านนั่นหลงอ่ะสิท่านนั่นหลงอ่ะสิโอ้ตัวภาษาไทยมาเลยงงไปอย่างเนี่ยนี่ตัวที่เป็นเนาะที่ตัวปกติมีเลยอะไรมีเลยเปล่าเป็นสิ่
ဒီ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 
ဒါကုန်းနာပြောဒီဇန်းနလုံးအခောက်ပဲပေါ့နော်အခောက်ကိုပဲသူကရောင်ယူယူပြီးသွားလို့ရှိရင်အငွေတန်းတန်းလေးနဲ့ထုတ်ပြီးတော့ထုလိုက်အဲ့ဒါလေးကိုရှူပေးရုံနဲ့ဒီခေါင်းအုံနာတွေဇက်လေးနေရာမျိုးတွေပေါ့နော်အဲ့ဒါမျိုးတွေတတ်တာပြောက်ကင်းစေတယ်တဲ့ဇန်းနလုံးအစည်းနဲ့ပတ်သက်ပြီးတော့ရမင်းတရားဆိုလို့ရှိရင်အဲ့ဒီအစည်းကိုရင်းနှီးနဲ့ရောတော့ဆက်လိုက်ပေါ့နော်ပြီးတော့အဲ့ဒါလေးကိုပလုတ်ချင်းမိမယ်ဆိုလို့ရှိရင်သွားပါဇက်အနံ့ဆိုးနံ့တာတွေနောက်တော့တဖုံးကသွေးယူတာတွေပျောက်စီရတယ်။အော်ဒါဆိုလို့ရှိရင်တော့ဒါအစင်းမာကိုနော်ဒါအစွမ်းနေရာရှိနေပြီးသားပြီးတော့နောက်ထပ်ဆိုလို့ရှိရင်ရှိသေးတာဆိုတော့ဒန်းနလုံးအပွင့်ကြ။အော်ဒန်းနလုံးအပွင့်နေဆိုလို့ရှိရင် तू ကဘာယောဂတွေကြောက်လဲဆိုရှင်ဒန်းနလုံးအပွင့်ကဖောရောင်တာမျိုးတွေကွာရမင်းတည်ရမလားဖောရောင်တာတွေပျောက်တယ်ပြက်ခါကြတော့ဒီတလိပ်ယောဂမျိုးတွေပြက်ခါကြတော့ဒီ तू ကပေါ့အကျောယောဂမျိုးတွေအကျောယောဂတွေပြောတတ်တန်ယောဂဆိုတာလည်းရှိတယ်။အဲ့ဒါတွေရဲ့ပြက်ခါကြတော့ဒီလေဖောက်ပြန်တာမျိုးတွေပေါ့နော်အဲ့ဒါတွေသူဆေးဝါးအဖြစ်နဲ့သုံးလို့ရတယ်အရန်သုံးဝင်တယ်နော်ဟုတ်တယ်အခုညီမလို့ပြောလာတာဆိုလို့ရှိရင်အရွက်ဟုတ်တယ်အသီးဟုတ်တယ်အမြင့်အစေးအစေးအပွင့်နော်အစေးလေးနော်နောက်ဆုံးတော့အစေးရတော့မှပဲအသုံးဝင်သေးတယ်တကယ်ကိုတန်းစလုံးတစ်ပြင်လုံးဟုတ်တယ်စုံနေပြီနောက်ဆုံးဟဲ့ဒီကိုမေးတင်တာကျတော့အဲ့တန်းစလုံးပင်ရဲ့ပုံစံဒန်းလုံးပင်ရဲ့ပုံစံဆိုလို့ရှိရင်ရမင်းအရင်ဆုံးဒန်းလုံးပင်ကိုမပြောခင်ပါတော့ဒီဒန်းလုံးပင်ကကြတော့တောင်ဟာရှားတွေတိုင်းမှာအပေါက်များတယ်ဒါပေမဲ့ခုနောက်ပိုင်းမှာတော့ဒါအပူပိုင်းတွေတိုင်းပေါ့နော်အဲ့ဒီမှာပါစိုက်လာကြတယ်ပေါက်ရောက်လာကြတယ်ပေါ့ပြီးတော့သူ့ရဲ့အပင်ဆိုလို့ရှိရင်ကကြသူကဒီအဖြူရောင်ပင်စီရှိရဲ့အဖြူရောင်ပင်စီမှာမှသူ့ရဲ့အကိုင်းခက်တဲ့ချွတ်ချွတ်ဆက်ဆက်ရှိတယ်ချွတ်ဆက်ဆက်နေပေါ့နော်အဲ့လိုမျိုးတွေဖြစ်တယ်ပြီးတော့ဒီသူ့ရဲ့အရွက်ဆိုလို့ရှိရင်တော့ဘဲဥပုံအစိမ်းရောင်အရွက်လေးတွေအစိမ်းရောင်လေးနော်ဟုတ်တယ်အရွက်ကိုကြည့်လိုက်တာနဲ့သူ့စီမှာတန်တဲ့ပြည့်ရယ်ဆိုတာဟုတ်တယ်တိတာနိုင်တဲ့အပင်ဟုတ်တယ်ဟုတ်တယ်ဟုတ်တယ်သူကအကြီးလဲမြန်တယ်ကြီးမြန်တယ်နောက်ပြီးတော့မိုးခေါင်ရေရှားတယ်ကိုခတ်နိုင်တယ်အဲ့တော့သူကဟိုနေရာတွေတတ်သိမ့်ပြီးတိတ်မရတော့ကဘာပေါ်မှာဆိုလို့ရှိရင်ဒန်းနလုံးပင်ပေါ့နော်အများဆုံးပေါက်ရောက်တဲ့ဒေသတွေဆိုလို့ရှိရင်ဂျမင်းတို့မြန်မာနိုင်ငံရှိတဲ့အရှေ့တောင်အာရှနောက်ဖိလစ်ပိုင်ကျွန်းတောင်အမေရိကတိုက်အာဖရိကတိုက်အဲ့လိုနေရာမျိုးတွေပါဆိုရင်သူကအရန်များတယ်နော်ဂျမင်းတို့မြန်မာနိုင်ငံမှာဆိုလဲကြည့်လေဟိုအိမ်ဝိုင်းလေးဟုတ်တယ်ဟုတ်တယ်ဆိုတော့ဟုတ်တယ်လေးနော်သိရပင်လေးတန်းစုံလေးတော့အများဆုံးတွေ့ရတဲ့အပင်လေးအဲ့တော့ကိုချန်လေးထဲမှာပဲကိုယ့်ကိုအပင်လေးစိုက်ထားအသီးလေးတင်ခူးစားလိုက်ဒီကလေးတွေကိုဟင်းညို့ချက်တောက်လိုက်နေနော်ဒါကျမ်းမာရေးအတွက်အကျိုးကျေးဇူးတွေရဟုတ်တယ်နော်ပြီးတော့ဒီဈေးဘိုးလည်းမကုန်တော့ဟုတ်တယ်အကုန်ကြတတ်တာကုန်ကြတတ်တာလေတခုတတိထားမှာဒါတော့အဲ့ဒန်းစုံရွက်ကသွေးကျင်းစီရာနေပင်ရှိတယ်အော်ဒါဆိုလို့ရှိရင်တော့ဒါတတိထားပေါ့နော် envoy ပေါ့ကိုသွေးကျင်းနေတဲ့သူမျိုးတွေဆိုလို့ရှိရင်ဟုတ်တယ်ပေါ့နော်ကိုကသွေးကျင်းတဲ့သူမျိုးဆိုလို့ရှိရင်ဒီဒန်းစုံရဲ့စားတာတော့အချင်းချင်းနဲ့ချင်းချင်းပေါ့ရှောင်းနိုင်တော့အကောင်းဆုံးပေါ့နော်ကိုယောဂကိုသိမယ်ဆိုလို့ရှိရင်တော့ချင်းချင်းပြီးစားရင်တော့လေဒါပေါ့တန်ဆင်းလိုမျိုးပေါ့ envoy ပေါ့ဟုတ်ပေါ့ဒါအခုဆိုလို့ရှိရင်ဒါဟဲ့တို့တော်တော်များများလေးပြောပြီးသွားပြီဆိုတော့ဒါနှုတ်ဆက်ရမယ့်အချိန်လေးရောက်လာပြီဒီအခုနှစ်ထွေဟီးလင်းစီစဉ်ကနေပြီးတော့ဗောနော်ဒီဟယ်ရီနဲ့ယမင်းနဲ့နှစ်ယောက်ပြောပြသွားတယ်ဒီဒန်းစလုံးသီးတွေဒန်းစလုံးရွက်တွေဒန်းစလုံးအခောက်တွေဗောနော်ဒန်းစလုံးအစေးတွေအဲ့ဒီအကျိုးအနေနဲ့မျိုးသိရှိပြီးတော့ဒီအားလုံးကလည်းဗောနော်ကိုရီးယားကျန်းမာရေးအတွက်ပြီးအိမ်နှင်းဆေးဝါးအနေနဲ့အကျိုးရှိရှိနဲ့အသုံးချနိုင်လိမ့်မယ်လို့လည်းညွှန်လင်းမိပါတယ်ရှင်ဟုတ်ကဲ့ပါဆက်လက်ပြီးတော့လည်းနှစ်ထွေဟီးလင်းအစီအစဉ်ဒီမှာဆိုလို့ရှိရင်သဘာဝတရားကြီးတွေနောက်ပြီးတော့သဘာဝသီးနှံတွေကနေရရှိတဲ့အကျိုးကျေးဇူးတွေအကြောင်းလူကျန်းမာရေးကိုတို့အထောက်အကူပြုတဲ့အကြောင်းတွေကိုယမင်းတို့ကဆက်လက်ပြီးတော့တင်ဆက်ပေးကောင်းပါပါဟုတ်ပါရဲ့အခုတစ်ပတ်ရဲ့အစီအစဉ်ကိုကြည့်ရှုအားပေးခဲ့ကြတဲ့ပရိသတ်တွေအားလုံးကိုလည်းစိတ်ချမ်းသာခြင်းကိုယ်ဤကျမ်းမာခြင်းနဲ့ပြည့်စုံနိုင်ကြပါစေလို့ဟယ်ရီတို့နှစ်ယောက်ကဆုတောင်းပေးလိုက်ပါရရှင်